အားလုံးမင်္ဂလာပါ For You YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမိတ်ဆွေတို့ကိုမျှဝေပေးသွားမယ့်အကြောင်းအရာလေးကတော့နေမရှိလမရှိကောင်းရင်မရှိတဲ့မြို့ဒါမှမဟုတ်တဲကန္တရထဲကမြောက်မြို့တို့အကြောင်းလေးပဲဖြစ်ပါတယ်ကမ္ဘာပေါ်အတူတူရှားမြို့တွေထဲမှာဩစတြေးလျကမြို့တစ်မြို့လည်းပါဝင်ပါတယ်နေမရှိလမရှိကောင်းရင်မရှိတဲ့မြို့လို့ဒီမြို့ကိုတင်စားခေါ်ဝေါ်ကြပါတယ်မရှိရတဲ့အကြောင်းအရာတော့ဒီမြို့ကိုမြေကြီးအောက်မှာတိဆောက်ထားလို့ပဲဖြစ်ပါတယ်ဒီမြို့ရဲ့နာမည်ကကူပါပီဒီလို့ခေါ်ပါတယ်ဒါပေမဲ့အများပြားပြီးတန်ဖိုးကြီးတဲ့အကြောင်းကြောက်တွေကဒီနေရာမိုင်းတွင်းတွေမှာထွက်ရှိတာမို့ကမ္ဘာပေါ်ကကြောင်ကြောက်မြို့တော့ဆိုပြီးတော့လူတိများပါတယ်ဩစတြေးလျတောင်ပိုင်းတဲကန္တရာထဲမှာတည်ရှိတဲ့မြို့တစ်မြို့ဖြစ်ပါတယ်ဒူနေအများစုကတော့မြေအောက်မှာတိဆောက်ထားတာဖြစ်တဲ့အတွက်မြို့တည်ရှိတဲ့နေရာကိုကောင်းကင်ကနေလမ်းကြည့်လိုက်မယ်ဆိုရင်တော့အဆောက်အုံအနည်းငယ်ကိုတော့မြင်ရမှာဖြစ်ပြီးမြို့လိုတော်ထင်စရာအကြောင်းမရှိပါဘူးဒီအစီအစဉ်လေးမတင်ဆက်မီကျွန်တော် YouTube Channel လေးကို Subscribe လုပ်ပြီးတော့အားပေးခဲ့ကြပါခင်ဗျာကူပါပီဒီမြို့ကို1955ခုနှစ်ဖေဖော်ဝါရီလ3ရက်နေ့မှာစတင်တည်ထောင်ခဲ့တာပါဒီမြို့မှာကြောင်ကြောက်တူးဖော်တဲ့ကွင်း80ခန့်ရှိပြီးတော့ကမ္ဘာပေါ်မှာကြောင်ကြောက်အများဆုံးထွက်ရှိတဲ့နေရာလည်းဖြစ်ပါတယ်ဒါပေမဲ့အဲ့ဒီအချိန်ကလူတိနေတဲ့မြို့တစ်မြို့ဖြစ်ခဲ့ပြီးတော့1971ခုနှစ်မှာတော့မြေအောက်အိမ်တွေကြောင့်ကမ္ဘာကတည်လာခဲ့ပါတယ်ဒီလိုမြေအောက်တွေမှာအိမ်တွေတည်ဆောက်နေတိုင်းရတဲ့အကြောင်းရတော့ဒီလိုပါဒီမြို့မှာနေတိုင်းတဲ့လူတွေကဝင်းနေတဲ့ခံတွေမဟုတ်ပဲတတုတူးဖို့ရောက်ရှိလာတဲ့အလုတ်တမလူဖြူတွေပဲဖြစ်ပါတယ်သူတို့ရောက်ရှိတဲ့အချိန်မှာအိမ်ယာတွေအတိတ်ကြမရှိတဲ့အတွက်မြေအောက်တတုတွင်းဟောင်းတွေကိုအိမ်လုပ်ပြီးနေတိုင်းခဲ့ကြတာပါဒါကြောင့်ဒေသခံတွေကဒီမြို့ကိုဩစတြေးလျတိုင်းရင်းဘာသာစကားနဲ့ကူပါပီဒီလို့အမည်ပေးလိုက်ကြပါတယ်အဓိပ္ပာယ်ကတော့တွင်းဟောင်းလူဖြူလို့ခေါ်ပါတယ်နောက်တစ်ချက်ကတော့ဒီဒေတာရဲ့အပူချိန်ပါဒီဒေတာရဲ့အပူချိန်ကအလွန်မြင့်မားပြီးအပူဆုံးအချိန်ကတော့57ဒီဂရီဆဲလ်ဆီယပ်အထိရှိတာကြောင့်မြို့မှာဆက်လက်နေထိုင်ကြတဲ့သူတွေကမြေပြင်ပေါ်မှာအိမ်ဆောက်နေထိုင်ခြင်းမပြုဘဲအပူချိန်တက်တာတဲ့မြေအောက်မှာပဲဆက်ပြီးနေထိုင်ကြပါတယ်မြေအောက်မှာဆိုရင်တော့အပူချိန်က25ဒီဂရီဆဲလ်ဆီယပ်ပဲရှိတာကြောင့်လေပိဆက်တွေတော့တတ်ဖို့မလိုပါဘူးကူတွေကိုလည်းအိမ်တွေလိုမျိုးခက်ခဲနန်းနားပြင်ဆင်ထားတာပါမြေပေါ်မှာတိဆောက်မယ်ဆိုရင်တော့ယာတီဝတ္ထုပိုလွန်းတာတကြောင်ကန္တရဒေတာဖြစ်တာကြောင့်တင့်တဲ့တခြားဆောက်လေးပစ္စည်းတွေကအိမ်ဆောက်စင်းကိုအလွန်ကုန်ကြနိုင်ပါတယ်။ဒါကြောင့်တမျိုးလုံးနီးပါးမြေအောက်မှာပဲနေထိုင်ကြတော့လို့လူရင်2000ခန့်ရှိတဲ့ဒီမြို့ကလေးဟာမြေအောက်မြို့တော်ဆိုပြီးတော့နာမည်ကြီးရခြင်းဖြစ်ပါတယ်။မြေအောက်အိမ်ဆိုပေမဲ့မြေပြင်ပေါ်ကအိမ်လွေလိုပဲပါတင့်ပါထိုက်တဲ့အခန်းတွေအကုန်ပါတယ်။မြေအောက်လိုင်းကူအိမ်တစ်ခုမှာအိမ်ခန်း3ခန်းအပြင်အိမ်ခံမိဖို့ကြောင့်နဲ့ရေချိုးခန်းအိမ်ဓာတ်တွေပါဝင်ပါလေ။သူတို့ရဲ့မြေအောက်အိမ်တွေကို dock out လို့ခေါ်ကြပါတယ်။ပုံမှန်မြေအောက်အိမ်တစ်လုံးရဲ့တန်ဖိုးကတော့ဒေါ်လာ2000ခွဲဝန်းကျင်တန်ဖိုးရှိပါတယ်။ဒါပေမဲ့တချို့ရှမ်းသာတဲ့သူတွေဆိုရင်တော့ရေဥကန်တွေကိုပါထည့်သွင်းတိဆောက်ထားပါသေးတယ်။လိုင်းကူအိမ်တွေရဲ့အသွင်းဘက်အရောင်ကတော့မူလကြောက်မြေရဲ့အရောင်နည်းမျိုးရောင်ဖြစ်ပါတယ်။မြေအောက်အိမ်တွေလိုလမ်းကြောင်းတွေနဲ့ဆက်ဆက်ပြီးတော့မြေအောက်ထဲမှာပဲကြောင်၊ဘန်၊စောက်ဆိုင်၊ဆေးဆိုင်၊စားတောက်ဆိုင်အရက်ပါကြောက်မြေရတနာဆိုင်ပြတိုင်းနဲ့ဖျားရှိခိုးចောင်းနေရှိပါသေးတယ်။မြောက်မှာတိဆောက်ထားပြီးမဲ့တောင်ကမ်းပါးနေရံတွေကနေထွက်ပေါက်တိဆောက်ထားတာကြောင့်လေဝင်လေထွက်စနစ်ကိုမျှတပြီးမိုးရွာလို့အရင်မြုပ်မှာကိုလည်းပူစရာမလိုပါဘူး။ဒါရီတွေမကလေးပါဘူး။ဒီမြေအောက်မြုပ်မှာဟိုတယ်တွေလည်းရှိနေပါသေးတယ်။နာမည်ကြီးဆုံးဟိုတယ်ကတော့ Desert Cave Hotel, Candra Line Go Hotel ဖြစ်ပါတယ်။ဒီဟိုတယ်ကိုတော့ဒီမြုပ်သားတစ်ယောက်ဖြစ်တဲ့ Ambito Kuro က1982ခုနှစ်ကတည်းကဖွင့်လှစ်ခဲ့တာပါ။အဲ့အချိန်ကလေးကဒီမျိုးကနောက်တစ်ချိန်မှာကမ္ဘာလေခီးသွားတွေအများပြားလာရောက်လိမ့်မယ်လို့ခန့်မှန်းမိခဲ့လို့ပဲဖြစ်ပါတယ်။တူမန်းထားတဲ့အတိုင်းပဲဒီနေ့အချိန်မှာတော့ဒီနေရာဟာခီးသွားတွေမကြာခဏအလဲပတ်ရောက်တဲ့နေရာဖြစ်ပြီးတော့တူရဲ့ဟိုတယ်မှာပဲတဲခုန်နေကြပါတယ်။ဒီနေ့ဟာဆိုရင်ဒီမျိုးရဲ့တက်တန်းဟာနှစ်ပေါင်း104နှစ်ရှိသွားပြီဖြစ်ပြီး2015ခုနှစ်တုန်းကတော့မြို့နှစ်100ပြည့်ကိုဆင်နွှဲခဲ့ပါသေးတယ်။နွေရတူီမှာနွေရတီမှာပူလွန်းပြီးတော့ဇောင်းဝတီမှာအေးလွန်းတဲ့ဒီဒေတာကိုတွားရောက်လေပတ်ဖို့အကောင်းဆုံးအချိန်ကတော့ဧပြီလကနေအောက်တိုဘာလအတွင်းဖြစ်ပါတယ်။ဒီနေရာကိုတွားရှင်နေဆိုရင်တော့ဩစတြေးလျတောင်ပိုင်းကနေ26မိုင်ခရီးရထားစီးပြီးတော့တွားရောက်လေပတ်လို့ရပါတယ်။